စာဖတ်ပြမယ် podcast channel လေးကိုအပင်နာစနေကြတယ်ခြေရတယ်မိတ်ဆွေများအားလုံးပဲမင်္ဂလာညချမ်းလေးဖြစ်ပါစေရှင်မိတ်ဆွေများအားလုံးပဲမြန်မာနှစ်သစ်ကိုခါသမယလေးမှာဘေကင်းစွာကျန်းမာစွာရှင်နေနိုင်ပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ကျန်းမာဝင်ဤပါရှင်ဒီညမှာတော့ကျွန်မကဆရာငိမ့်ကျော်ရေးသားထားတဲ့ချော့ကက်ဘေလို့သာပေါ့ဆိုရဲဝတ္ထုတော်လေးတစ်ပုဒ်ကိုဖတ်ပြပေးမှာဖြစ်ပါတယ်။နားဆင်ခံစားပေးကြပါအောင်ရှင်။ချော့ကက်ဘေလို့သာပေါ့ပစုံအစုတ်သည်ကျွန်တော်အကြိုက်ဆုံးဟင်းသောင်းလေးမျိုးတွေတွင်ပါသည်။ကျွန်တော်သည်ဟင်းရအစီအစာကြောင့်လို့မဟုတ်တငယ်ချင်းမိတ်ဆွေတွေတွင်ဟင်းရဆုံးမတွေ့ရှိသည်ဇနီးဖြစ်သူကဈေးဝယ်ပေးပြီးကိုယ်တိုင်ချက်ရပြုတ်ရမှကျေနပ်သူရှိသည်။တာငါအစတီဝခုတ်ပုံထစ်ပုံစိတ်ပုံလီပုံကအစကိုယ်စိတ်တိုင်းချားမှကျေနပ်သူတွေရှိသည်။အချို့ကငါးရောငါအသားရောအသားအနုအယင်မှာအစဇနီးဝယ်ပေးသည်ကိုစိတ်တိုင်းမကြတဲ့ကိုယ်တိုင်ဈေးဝယ်သူရှိသည်ကျွန်တော်သည်သူတို့လိုမဟုတ်ခင်ချက်ကြွေးသည်ကိုသာစားသည်ဘာရင်စားခြင်းသည်ဟုကျွန်တော်ပြောခဲ့သည်သုံးလေးလနေသည့်တိုင်ဘာချက်ပါလားဘာရင်စားရရင်ကောင်းပြီဟုမပြောတဲ့တခါတရံတွင်မှအမဲနှစားရအောင်ကလဘဲချိုချက်နှင့်အာပြေကြောက်ကြောငခုငဆုပ်မဲစလီဟင်းကျိုးကရဆန်လောဟင်းတို့ကသာတောင်းတောင်းတတပြောဖြစ်သည်ထိုဟင်းလေးငါးမျိုးမှအပတခြားဟင်းရာတွေကိုမစင်စားမိဆုံဆုံမမမရှိခဲ့အသက်40ဝန်းကျင်အိမ်တော်သက်14ငါးနှစ်အတွင်းထိုဟင်းမျိုးမျိုးတွေကိုသာလျှင်ကျွန်တော်ချင်းချင်းစကားပြောခဲ့သည်ညကအိမ်မက်ထရင်ပစုံအဆောက်ဟင်းနှင့်ဆက်လျင်၍ခင်းနှင့်ကျွန်တော်စကားများချသည်အိမ်မဟုတ်သည်စိတ်မှာညှိထားရကိုမတ်တန်ဟန်တူ၏မနေ့ကခင်းချက်တော်ဟင်မှာပစုံငဆုပ်ငဆုပ်လုံးကိုကြောထားသည်အရေးသားမဟုတ်ကျွန်တော်စိတ်ပြက်သွားလေသည်မွန်နတူတို့စီရငပိဖြော်နှင့်လိုက်ဖတ်တော်ပစုံငဆုပ်ဟင်မဟုတ်တော့ခိုင်လို့အရေးသားဟင်ဘာကြောင့်မချက်သည်ကိုကျွန်တော်မေးသည်ငခုငဆုပ်ကိုသာအရေးသားချက်ဖို့သည်ပစုံငဆုပ်ကိုအရေးတော့မချက်ဘူး၍မချက်ဟုခင်ကဖြစ်သည်ကျွန်တော်ခေါင်းငြိမ်ရန်ခတ်သည်ချက်ဖို့၍စားဖို့သည်ဟုကျွန်တော်ပြောသည်ခင်ညင်းသည်တစ်ချိန်တစ်ခါမှမချက်ဘူးဘူးချက်တက်လျင်ချက်ခဲ့ပြီဟုခင်ပြောသည်ခင်ချက်သည်ကိုစားဖို့သည်ဟုကျွန်တော်ပြောသည်ငခုငဆုံနှင့်ယောဂအမှတ်မှနေသည်ဟုခင်ကဆိုသည်ကျွန်တော်အမှတ်မှသည်ဆိုသောချက်ကိုလက်ခံနိုင်ရန်ခဲရင်လေသည်သို့သောကျွန်တော်စဉ်းစားသည်ဆွေမျိုးညီအကိုမောင်နှမသားချင်းမိတ်ဆွေတင်ကဟတဲ့အိမ်အိမ်မှများစားခဲ့သလားဟုစဉ်းစားကြည့်သည်6လတနှစ်အတွင်းပစုံငဆုပ်ဟင်းမစားခဲ့ရသေးသည်မှသိချသည်ခင်ချက်ကြွေးသည်ဟုသာမှတ်မှတ်ရရရှိနေ၏ကျွန်တော်ထို့သို့ပြန်ပြောသည်ကိုခင်ကောင်းခ၏ပစုံငဆုပ်ကိုဟင်းရည်ဖြင့်တကြဲမျှမချက်ဖူးခဲ့ဟုခင်ပြောသည်အိမ်တော်သက်14ငါးနှစ်အတွင်းကျွန်တော်ရှားဖို့ခဲ့သည်ဟုကျွန်တော်ပြောသည်သူများအိမ်မှာဧည့်သည်သွားလို့ရင်ရှားဖို့ရဖြစ်မယ်ချင်းချင်းငါငဆုပ်ပစုံငဆုပ်ကြောချက်ထားတာကိုမောင်ရောနေရဖြစ်မှာပါဆိုင်မှာစားရနေရောပဲမှတ်နေရဖြစ်လိမ့်မယ်ဟုခင်ကြီးဤထောင်ပေါင်းရာပေါင်းများစွာသောမနှက်စာညစာကိုဗီဒီယိုမှတ်တမ်းနေ့စဉ်မှတ်တမ်းတင်ထားခဲ့ခြင်းမရှိတော့ကြောင်းကျွန်တော်ဇောရကအတရခံနေသည်မချက်တက်မချက်ဖူးသောစကားခင်ပြောသောကြောင့်ကျွန်တော်တက်တည်အပြရခတ်သည်ခင်သည်တခါတရံတွင်စကားကိုပြီးစလဲပြောကစကားတက်တက်လေးရှိသူထိုချက်ချောင်းကျွန်တော်မကြည်မနှက်ဖြစ်ခဲ့ရသည်ထို့ကြောင့်မတော်အိမ်မက်ဟုထင်ရ၏အိမ်မက်ထဲရင်ခင်ကဒီဟေးကိုရေးသားကြောက်တစ်ခါမှမချက်ခဲ့ဘူးပါဘူးလို့ရှင့်ကိုဘယ်နှခါပြောရမလဲခင်သည်ကျွန်တော်ကိုရှင့်တွေကြောက်တွေနှင့်မပြောစဘူးပြောလေသည်ကျွန်တော်စိတ်သည်ထိုအခေါ်အဝေါ်ကြောင့်စိတ်ဆိုးခြင်းချင်းဖြစ်သွားလေ၏လုံငယ်တဲ့တပတ်လောက်ကပဲမင်းချက်ရွေးပါသေးရဲ့ကွာဘယ်တော့မှကြောက်မချက်ခဲ့ဘူးပါဘူးတော့စားရတဲ့သူကပိုမှတ်မိရပဲခင်
亲，赶快地后听。先妈那边好过么好吧不？对好大不？毛老板嘛，现在票，那毕业票都是让你追呀嘞。不让来大呗，提前毛老板包得买嘞。毛娃啥个人都忙得么明年看，免得等人呐。现在哎，马啥那个让你要你呀吧？地的拉砖，白地白水没有哎嘛，马他们么啥个也会看。大叔被没人哎嘛，毛啥个的嘞，毛地的。真咯，阿多多大出大牙医，都恁真咯人口内生，大得没有阿尼嘛么时间？第二个国大得土米西古多嘞，大得的家牙国阿哪里么面？真咯，每年我年拉到看庙嘞，么看么也难撇得到的娃娃些的。嘿呀，给啥的？真咯，谁问啥到别人也追给做么小吹，么看看么难呢？阿米那么阿片面别见么事？拉着拍戏，拉长面一一一抓大大，很有米给啥人？真咯，阿妈阿大哥白吃看你阿姨。没有啥瓜，很吃么吃你那那边面个一女娃儿，巴拉也有啦。行啊，很得看你你那那干嘛么干米呀？俺们没路标啊，为哩瓜。该跟谁俺吃不买瓶，吃不买标嘛不？现在下心了哦。我的我家也很一桌个，恁那里吧？这样么好着，我这样老大呗。真咯，表布也是干片都表的，俺得得撇地贴撇牙医。他俺们娘个个有个没老大外亲，那你家吃的这都是明明没吃人家的给啥哩吧？都包包塞塞表演员看呀看的。俺没有家，奶奶有啥不讲呢？不是俺手心的快讲，皮皮的，虽然是个不阿的，先穿进那边的住嘞。没有，别吓人么好不？看，大叔苦里巴路来刚看你阿来到，没有回妈妈看呐。老多，先把大神又要着追么？所以这马标标就问看看你。先哈哩，我下嘴呢阿贝，我一乌呢，我哩说被我的哥哥阿贝，我一路路咋啦？这大人钱呢？我带咪个，我不钱他咪没摘得多，我随便人撒，明年我比多钱的撒，说被我快些快些老路啦，我个把困都有不路来看。哎呀，我们对不？我可不要说看你阿罗天下呗，哈，他年纪还是六年呢。因为爸爸的病呢，提前给啥家嘛，是干咩呀？别搞嘛嘞！先让先别，人家追来慢慢地呀，你妈逼！真咯，多大屁来呀的？没事卡我得吃啦呗！没吃不的，哪里吃过啊？说，这可能呢，别给啥，可把那吃蛋的呀，那吃为啥干人家鱼儿不多嘞？先没，先让阿皮儿阿妈好，明年呢，甚至没蛋呢，得吃卤味。十表年，那边他带伢的一提皮稻米，到达十四皮伢前面，就拿了牛大的，没见那谁家阿达秀面的，看的哎呀的人没事，忙着点嘛那样的，看那都家里。你，把刀么嘞？咖啡啦，来配啦。呼，别拿刀你到就那个看没意。这个哈哈没表情语，这样表个，呼，这呢表来意，看你表演，把毛啥么嘞？呼，没意，这呢这个没表情，刚卡偏比偏跟谁都多意，偏是可以呢，没见那谁个皮得压的，谁个意真正没事，你都我觉得提谁提是看上开的，没见没别的。先啊，那没马路在那一角，这有没牌啊？呼，一没台人，看表来多少个奖，谁拿奖的？看我这喏，没见那你的，没那啥啥家都卡，这个哈哈没表给，看的表表爷爷，旋旋皮皮那些的，这喏面哪个给看没王爷爷，没没，
Sekarang ini diko, kenderi belum dihenti. Mami, mau? Papi ni dah le, mian nama kau malah, ni makan lola. Hudo mami juga, kender dah lo mami buka ye, jenno mami o. Yang ni jangan sorry, ye cuni, ini mak kau kenderi ane di. Kendi jenno kau ni no sekarang mian si buka di. Pasung aku sokin ke sahku, aji je berat lah. Hujan aku, lenyung aku terdi. Jangan aku lepas jalan tahu yang kain tado panggil aku terasa pihon sulai di. Panggung ni pihon tadi aku kenci kan? Jangan aku buku layu mubi. Nampian jauh, sami caju melino ma. Ima teri, kendi jangan aku cahdi. Pembiayaan mereka pula ia malah nolak ke ini. Yang ini saya tak mewahin, jenar di sian-sian lalang pembiayaan ia pula tiga. Kini tadi pembiayaan belumnya. Taman lalu menjilin tiga, kini jangan tinang jamah si. Di awalnya juga agak jamah si. Jenar sebiji dua tiga le, bacaan hujung kemati. Tony masih hujung, hening selin-lin. Jenar bam ya. เปลี่ยนเดอร์ยิงคอมเพลมากเกินอเมทองเซชั่วทางกูอยากเชื่อกูเอาตัวบาลละมูยิงยิ่งตายใช้ยูเครดิตไปไว้เช่นน่าเสียบีกิจาร์ไม่เสียมาเลยที่จริงยาด่าลูกพี่กินลองช่องซ้ายเนี่ยไอพี่น่าดีนั่งชาวบ้านสิลูกสุดจังไปเลยอยากไปเช่น